ရီပေါ်ယူပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဆီယမခင်ခင်ထူရဲ့ပုံတိုပတ်စဆိုတဲ့ဝတ္ထုလေးကိုဖျက်ပြပေးခြင်းပါတယ်အမေကမန္တလေးမြို့ဤအနောက်ဖြားအေယာဝတီမြစ်ကမ်းနားကချော်စိတ်ရက်ကွက်မှာနေခြင်းဖြစ်၍မန္တလေးမြို့ဤအရှိယွန်းယွန်းမြို့တစ်ကိုပြောင်းရွှေ့လာသည့်ကျမတို့ထံအခါအားလျော်စွာစာတိုပိစကလေးရေကလူကြုံဖြင့်ပို့တတ်ပါသည်အမေကြိုက်သည့်အစာအသောက်ကလေးတွေစားခြင်းသည့်အခါရွာကဆွေမျိုးတွေထံမှရောက်လာတတ်သောပဲကလေးနှမ်းကလေးခွဲဝေပေးခြင်းသည့်အခါအမေကလူကြုံဖြင့်မှာတတ်ပို့တတ်သူဖြစ်သည်ကျမတို့မိသားစုကလည်းအမေအတွက်တလားစွာစေးလေးဝါလေးပို့သည့်အခါကျမတို့လက်ထဲငွေစားကလေးရွှင်လို့အမေစားခြင်းအားစားဖို့ငွေကလေးကြော့လို့သည့်အခါရောက်မြဲဖြစ်တော်လဲအယောက်အပေါက်ရှားလင်ဒီလိုပဲဆရဆောင်ပေတပွဲလမ်းပို့တတ်ပါ၏တခါတခါမားကြောင်တာကြောင်တခါတခါသူ့စိတ်ကူးတွေကိုရောက်တက်ရရာချရည်သည့်စာတွေများပါသည်အခုလေတမနက်ခင်းမှာအမေထံမှဆရဆောင်လူကြုံဖြင့်ရောက်လာပါသည်ခါတိုင်းလိုမားကြောင်တာကြောင်ဆိုတာထက်သူ့ကောင်းထဲမှာပေါ်လာသောအသွေးအကြုံကလေးကိုကျမဝတ္ထုရေးလို့ရလေရေးရအောင်ဆိုကရေးပို့လိုက်ရင်ဖြစ်ဤကျမအိမ်ထောင်ခွဲပြီးနောက်ပိုင်းကျမအိမ်ထောင်ခွဲပြီးနောက်ပိုင်းအမေစီကဒီလိုစာကလေးတွေရောက်လာတဲ့ကြောင့်ကျမပြောခဲ့ပါပြီကျမအိမ်ထောင်မကြခင်အမေနဲ့အတူနေခဲ့ရစဉ်ကပဲအမေအပြောနာလွန်၍ကြားရဖန်များသောစကားတွေကကျမစာတွေရေးဖြစ်လာတော့ကျမအတွက်ဝတ္ထုရေးကျင်စရာတွေဖြစ်လာတော့သည်ကျမစာရေးဆရာမဖြစ်ရချင်းသည်ပင်အမေကျေးဇူးကများများမဟုတ်လားအနေဝေးပြန်တော့လဲကျေတော်သူအမေကစိတ်ကူးရတိုင်းစာတွေလှမ်းပို့နေကြတခါတရံကျမကိုအားမရဟုဆိုကဝိထုလိုလိုစီရေးပေးသည့်များပင်ရှိသည့်အတွက်ကျမမှာဝမ်းသာဝမ်းနည်းဖြစ်ရပါသည်အမေသည်အညာကျေတော်ခေါင်ခေါင်ကရွာဖုံးကြီးကျောင်းထွက်ပြီးတေစာရှင်စာဖတ်တဲ့ယုံလောက်သာပညာတက်ရှာသူဖြစ်ပါသည်ထို့သောနှုတ်ရည်ကျွယ်လာသည်စကားအလွန်ပြောတတ်သည်လောကအကြောင်းဓမ္မအကြောင်းစင်စင်သုံးသပ်နိုင်စွမ်းရှိသည်ပညာရဲ့လို့မပြေဆုံးချတော့လေအမေကလူအကြောင်းလူအထာတွေကိုကောင်းကောင်းသိသူဖြစ်သည်ဝိထုတို့တဘောတရားကိုအမေနားမလည်နိုင်တော့လေအမေကိုယ်တိုင်စီကာပတ်ကုံပြောပြသမျှဝိထုဖြစ်နေတတ်သည်ကျမဝိထုတို့ကလေးတွေရေးဖြစ်တော့အမေကိုယ်တိုင်အာရဝန်သာဖက်ကြည့်ရှာသည်အမေကစကားအရာမြောက်အောင်ပြောတာကိုကျမကဝိထုဖြစ်အောင်ဖန်တီးယူလိုက်နိုင်တာကိုပဲဝန်သာနေရပါသည်တခါတရံဝေဖန်ရေးပင်ပါလိုက်သေး၏ဒါကလည်းတစ်ခေါက်တည်းဖက်ပြီးပြောတာမျိုးမဟုတ်နှစ်ခေါက်သုံးခေါက်ဖက်ပြီးပြောခြင်းဖြစ်ပါ၏ညီဝိထုကဖက်လို့တော့ကောင်းပါရဲ့ဒါပေသည့်လူလုံးမကြွဘူးအေးရဲ့ကြာဝိထုတဲကကြာဥဝန်အကြောင်းကဒါတော့ဘာကလိုက်မရောဒီလိုဒီလိုတဲဆိုလို့ပြရရောလားဥဝန်မရကမက်ပစွန်တော်အဲ့ဒီမက်ပစွန်ကဝိထုတို့ရဲ့အခင်အချင်းကိုအမေမသိလေတော့ဥဝန်နဲ့ပတ်သက်သမျှဆက်ချောင်းကုံစင်အောင်ဖြည့်ဖြည့်မပြရကောင်းလားလို့ဝေဖန်ခြင်းဖြစ်သည်ကျမကဝိထုတို့ကလေးထဲမှာမလိုအပ်သည့်အကြောင်းအရာတွေထည့်လို့မဖြစ်နိုင်ကြောင်းစာရေးဆရာကပြောချင်သည့်ဇက်လန်းရွယ်ချက်နှင့်စီလျော်သောဆက်ကိုအထူးအားပြုသောလိုတလောက်အကြောင်းအရာကိုသာဖွဲ့ရခြင်းဖြစ်ကြောင်းကျမနားလည်သလိုပြောပြတော့လေအမေကဘာမှပြန်မပြောတော့ပါအမေပြောသောအကြောင်းအရာများကိုကျမဝိထုတပုတ်ဖန်တီးနိုင်သည်ဆိုခြင်းမှလည်းကြားယုံဖြင့်ကျမဖန်တီးထားသည်ဟုဆိုလိုခြင်းမဟုတ်ပါကျမကိုယ်တိုင်ဒီအညာဒီရွာကလူတွေထဲမှာအမေနဲ့အတူတခြားလုံးဖြတ်တန်းခဲ့မှုတာကြောင့်လဲပါပါလိမ့်မည်အမေကတယောက်ယောက်အကြောင်းပြောပြီးဆိုလင်ကျမကလည်းအမေဘဲသူ့ဘဲကိစ္စကိုပြောနေမှန်းချက်စင်သဘောပေါက်သည်အမေတည်တယ်လို့ကျမတည်တယ်မှန်တော့လဲအမေအာသာချက်မှာစကားကိုစီကာပတ်ကုံအညာလေးအညာငွေဖြစ်အညာတန်လိုင်းလိုင်းသုံးကပြောရခြင်းဖြစ်၏နောင်အမေနဲ့အနေဝေးပြန်တော့လဲစာတို့တကြောင်တည်ပြီကျမအတွက်အတွေးများစွာဖြန့်ကျက်နိုင်ပါ၏
Ami nao ka sakha pyo li dai. Ami saa yi pi lai dai le, witu pita ma ho do. Da so a jau ya ri ga, jama a dwe, witu pita la da le shi ba yi. Da gu we, ami ga amalu amya pita di yi. Jama gu rai me nebi piti a jau ya go, ami ga ma me ba. Balao be cha cha, amma ta ya piya me ni ta pa di. Nyi ma u ya ga go ga la a jau, ami pyo re ha, ye bi bi la. Mie pia te ba wu ame ye. Koga la a chao ngā, witu pia po a saare chaya o ma ba. Witu pia po ka le, lo re ra go ame ye. Jama ga di lo so la le, ame ga, ni lo ha, be lo ha ka ma witu ye lo ya da rong. Kare ma, witu pia te ma pia te, be tu ka mea ji chao mea ni ba leng jo hu so ga. To kai sa khana ro bi bia toa ya ro di. Takha da ya ma ro, Ni di hara witu yilu yame tima ye asa jiga. Nau te pola di jau ya teko pyo bian li. Jaro, jamama, ame pyo tamya, ame awega ye bu ni tamya, ye saya yo, ye me pita yo pong ni ro di. Pawe pipi, jama, witu togliri ye pipa si ro so di, ame mieta, ame si din hago, can you yame pipa di. Ame garo, Tātami rī mīrī tāpōngjī nē sūrō, tū tōngwān tākā mābū bēng yātū bībī. Bērāo bēng yī, kālātāy tālōng shākēngā. Jamā ātrē, tū māmī tāmnyā ātwē ījōng sānglī rī gō. Sēnzā mē, shā yī mē, lūjōng nē pū mē. Amē sārī bēng mīā lāvī. Amē gā, bjōtī sākā māvī mahō. Sārī māvā, bōngtū bēsāglī rī pāāo yī rē shādī. Ame bongdo basa glemya diwe, witu do glere pini ra maho la. Jamaro ema, manama midasu miyali ro, sa uji la di. Di jare, jamaro bai modo, manle sekan saike shekne taisane, modo daare guwa, jamaro gawe tamu yu jaya di. To akamyo ma, da jayjo uji shakayo. Ame soli, manne lingre ga mifu ma, tenon ji dron te ga. Ne gong ni ne khan so de lo, shui de lo lo shep yong ni a re di. Da u di da tami mingli pshit di jama ma. Jang a lin a de lo, ame go gu di so we di. O de ji ame kham ya, da da la ra ma ho. Jama ro e nga mi wo jang ma, du we nga tre, lu le ne sa tang ni jara go ji yin. Ame ga bak ne byo ro di. Ame le he, do e nga mi wo jang le. Yoro ten an sa yon pini ba ba go he. Mya lai de luri ne. Nga ma le, yate shi tang songa yad lo pini bi. Do ya ga tami sa mato raun dari ya ri. Ame ga, luri mya lo na go tamyo uba ma pe di. Do tami sa ya la go tamyo uba ma pe di. Biro, tami sa mato re. Ame luk ne pyo lai do pong khan gli mya go. Jama ta kou de ya mi ta da di. Ame ga le pyo jen jen. Tame shen ma to so da. Yau jang meng ji he. Meng ma ga ni yau jang say pao ni de meng ma ji bo ee. Kao ma xiang da zang ji ne. Ba so go kapong sa ji ji to bi. Zho ro ba ao wita de. Lu gang ji ga le ne da ji mo ho bu. Kai gang say gang ji bo ee. Tu ga mien shen san ma. Tame shen o de ji. Tame wui jen ja bi so yin. Tu ka maungji tatu debi. Tame o hin o re a le ka. Kong talo ne, pepe ne ne taino rawe. Setu seta re ka. Go sa long gliri na gu. La la tansi cha ya ra. Matro ka sime chenye. Le te kain tha re. Hin mui re yao so ji ne. Dao su kao cha lai ta we. Tu bong pe re a tae la khan chen khan. Ma khan lo atron ta ye. Oro da we. Sa ma a ta ee ta ta sa cha he. Neno bachwe zasya bera basa ne, bala ma ngā cha yara. Neno cha jwe ni yara. Ngā pien si bu o nā ka makwa yara ngayye ta lo pien nebi hee re. Hau de li, nyi sen za ji ba la. Ngayye cha re luri ra piang doa re. Ngayye ta re gu, si bu de te cho yara ngayye ra ga. Tata lo mi bu si bu na ni yara. Akhu ngā le et lo pien nebi. Ami ba be bio bio. Pongno basa gliri ga, amye kalye shalye pa la re di.
Jamaru among the Madariga, Tamin Salin, Amego, who hardly tabby bao, di hardly tabby bao on downy. Amega, Nagoya bulo low like me know who pure ready. Tale Jamaruga, Yoa on me yaddy. Goya buga, Amero yari bema. Send away lay on it, Cosway let out daily. Goya boomya Cosway be me solely. Do lega a ball a lee, a shin a set thing, man da. Edago, Saduga, a don't dabby. Goyabo, Namia ilin and a laulo down ye. Yamebia, so debby. Let though begante, Namia ilu wong and a long tail like dawe. Goyabo, see shagly sends up our own sole. Yamebia, so be. See we better build don't tail like dawe. Yoti mongly sole, mouse are like da solo. Ben nema sama pido woo. A may bon kind riga. ตุ๋นเนี่ยเนตุอั้นเวนขึ้นจาผิดนี่แต่จ้อจม้ารู้มาอเมโกอั้นออยาติอาจารย์อยากเลดคู่สีลาลิตุ๋นเนี่ยไล่ผัดดีปองไคงกะกะเลียชะเลจม้ากะไอ้มาเตี่ยวดีรอตะมีสู่รออโกรีหมองนี่อปอลูซาลุษินดิหมองนำมาตะรีเตี่ยวตะคอนสกามะจาบีสู่รอเลจม้ากะไหนไล่ยามานอกซออญ่งเกเลตินไล่ยามาจีเนตัดตุผิดดิ ถ้ากูเลยอเมก็ป้องไข่พี่อังไข่ไล่ตีนี่ก็รออเมไงไงรู้ง่ะอเมรู้ก็ป้าเลี้ยงขอจ่าเลยอายุกูป้ายังเปียดลูกพี่เนบีอายุกูป้ายังสุดที่มาเสกยาวกี่ปีนี่ชาติอเมอุลีวันเกิดยาวพี่ดีโหรงก็มอเสอินเสียงยาทุยก็เส้นเนื้อตัวชาติหูลูจีรีเปียวหูดีป้าเลี้ยงอ่ะ ชัวร์เรนนี่ตามมาหกผู้ชัวร์มีเอาแรงๆก็เต็มใช้เสียบอันนี้ด่าทำไมตัวจุ๋ยเลยสาเฉยมาซาละชัวร์เรนทำไมเลยแค่ซาละอเมอภิกะปาเลี้ยงเลวิมามีอุตลงโจชีวิสเวบิทาราบอลูกะอปาเย่สวยเรียมยูเรอิเชียวเย่แต่คู่คู่ลามาแทบไม่เช่นเบบียันนี่ตัวละเวเอ็งอ่ะลูจูเรียมมาอัย อเมก็มีโอเรโกทำไมตัวแทบไม่ยาเลยอเมรู้ก็คลีเรสูรอกระซ้ากางในโรงลายยังไงใส่ตัวละบ่ยูยูเตเต้มาแทบไม่บุสั่งอ่างอ่างแทกได้เช่นไหมน่าจะอเมสั่งลงอ่างลงอาจีรออเมรู้เองใช่ลามียาจอบบุอเพก้าเตเต้ช้าไม่รอป้ายเมนโจเองพาลงมาลาลาลงลงไม่ละบ่ทีรอป้าเลี้ยงอ่ะ อากูเลยอ่ะไม่รู้เองก็อันนั้นก็ได้สู้ด่าลูกเจ้าแต่เหตุที่ร้องก็สิกาลาจีโก้อวยอาซาชาปาลุนอ่ะตัวตัดวิกาพี่ลงจีอันนั้นจีเรวิยาลุอันนั้นลูกขอร่าดูดีอากบ้าสิจีอัดจุงก้าอวยอัดเทชาปาตัวจังเจเลตโตยามยาจุยอัดเทตีเย่ลูกไม่มียาหูสูบาดีเลยแกงเซนจุยพี่ลงจีเรกูรันยาวิจายาดี อย่างยาอ่างจะเข้าโซจายาดีชัวมากะทนาวเขามันละกาเข้ามียาโกไอ้ยี่จูวีโซจารามยาดีอันนั้นยังโลจิโน่เว็บบอกยี่เซมีโซจายาดีโซบาดีที่อันนั้นเทโกเวเทเลนี่วินยาตุอเมโกนั่นแม่มาคอเวอันนั้นหูอายุกูพายังก็ขอเจมพีดีอะคู่นี่แหละมาทูบูอันนี้สร้างเอาในตาโซโร อเมย์ปองไข่กางดอจังอโกเรมังนุยกะจะมาโกอันนั้นลูกขอจารอดีที่กระเรกะจะมาเลยติงมาสั่งวันอ๋อจะมาถึงมากาวะจะมาอโกเรมังนุยกะเลยอเมย์ปองไข่กามลูอันเลิศคู่ไข่ลายอยู่พามันยามันมาตีเวช่างตียาวนะมาตีมาชาบยังแค่ลิอเมย์กะไม่แน่กว่ามังดาบอยาตาลูกหูสุดเลย มองตาบอกกันเลยเบี้ยวสมัยตัวยาตัวสั่นสีบาดีจะมาลุยอะไรมองตาบอกสุดอลูเบี้ยวจีเดียวสีดีอันลุงโยอันลุงอาลุงตะพีมีบ้ามีกาบีเชี่ยอัดด้วยสิบเดียร์ยาตัวเล็บพีดีอันมีเบี้ยวอะไรดีมองตาบอกยาตาลูกกันเลยจะมาลุยเองมาเบี้ยวสมัยตัวดียาตามาจะตาโก้ขอจิมพีดียี่อูไปนงกาเพื่อนแม่เมย์กามันเนจ่าตาบอกกู
ยาตาลุยเอาไหมลูกเปล่าเราตาบอกว่ามีผู้ชายเนี่ยเสร็จเลยมีวิญญาณนั่นส่วนนั้นพี่จ้าเลยเด้อภิรุไม่รู้กันหรอกงาก็ยาตาลุไม่เปล่าเด้อตัวเราไม่รู้กันงาท่าตัวไม่สบายมันน่าเอาใจยาตายาท่าตัวอยู่โมลินอ่ะภิรุก็ตาบอกไม่ยาตาตัวเป็นสังกัดสูรอตาบอกว่าแค่จ้าจ้าเนี่ยภิรุก็คุ้มมาลุนี่ เจ้ากับเจ้าแค่บ่ได้ป้ามาเลยพ่อมาไล่ยาไปเนี่ยพาตัวเราตาร้องลงไม่รอดไม่ได้บุหรี่อภัยรู้ไปเจ้าก็ยาตาลุยเอาไหมสูรุท่าตัวตาลีบยาเลยเมนดูเลยเอ็ดโลไปลูจีเปลี่ยนเนื้อสก้าลีลงกวยเอาน้ำมาทางจ้าบุยาตาท่าตัวตาไปไม่ปองใครไม่ปองตัวภาษาวิกาตัวกิสานเนี่ยดูแล้วบ่มาพี่ร้านในตุ้มยาโกเวมันลู แล้วบอกยันในแต่ไม่มาเนี่ยค่ะก็ตัวยากก็ไม่ช่วยแต่เนี่ยตัวไล่จ่าเอ๋ลูกยอดเจมเจ้าในแท้ดีแล้วบอกมาตียาวยาวก็สบายกูแต่จังจังแต่จริงจริงอาจารย์เป็นสีตัวตามยันไล่เลยเลยวิพันธ์แต่ดีดีที่รู้ตัวสบายมาหัวลาผู้เอ๋ก็สบายมาหัวลูกอามันอาชามาจูใจมาช่างใจมาช่างส่วนนี้ตาตัวสบายสุดที่รู้เบสิเลยมาเลยทุกอย่างก็โกเอซัง ตุ้มยามน่ะตุ้มยายจะรู้เนี่ยมาเป็นลูกแต่ดีพี่ก็เนี่ยพี่ก็เนี่ยพี่ยายตีสก้าเทมาไว้ปองคันกลีก้าอันเนี้ยป่าแต่ดีจะมามองก้าเอ็งอับบ่าวมาเล่นน้ำเพียบข้าเท้าใหญ่ยังแล้วไปกูจีนี่รอเอ็งเอาเงินอัดเช้ามาเงินจีนทั้งเช้าดูเลยก้าช่างช่างเนี่ยดีอเมริกาเปลี่ยนแล้วรอแต่คะแนนเอ็งจะเขียนอะไรเพื่อสามากว่าอับบ่าวว่าอย่าบี ข้าจะเท่าเท่าเนี่ยเก่งแก่กูมาจ้างในตาเว่จะมาเราอย่างเนี่ยก็เลยเก่งแก่กว่ากูมาโกจีเลยอเมริกาเล่นน่ะแพ้ข้าเท่าท่าเลยดีดีโลทุ่งชาเลยสยามจีกูเลยอเมริกาไม่มีเนี่ยดีแต่ข้าก็เลยจะมาดูเลยจะเอาตัวบุหรี่เอ้ยรวยทั่วลาลากูจีเอ็งยี่เจดีแต่รวยนี่ละอเมริกาไม่มีพี่อามเนี่ยเลยดีในโซ่ไม่เอ็งยี่เจดีด้วยเปลี่ยนแต่สัง แต่ก็เรื่องมาจีว่าก็กูตั้งเข็นจ้าลูกูตั้งเข็นดูมั้ยเจดีอัตตะตลอดอัตตะลงพี่มาวุ้ดแต่ตาแต่ตาลงอัตตะลงอัตตะลงนี่ไรตาตีตาตัวก็ยอดีลูกเว้อเมย์ปองคันดีก้าอเพ่กูเลยลูกเบดีมาเข้าปะอเพ่ก้าตัวสาเจนตาเจนใส่ชีดาลีกูตัวกูได้เห็นเสียท่าเสียเบียดมิวปีสีตะคู่เอ็งจะเอาเวมีเชมีโซลิ วิ่งเจ้ารามอยู่สิเลยอเมริกาแต่แกเรียกมากูสั่งเจ้าก็เลยนี่ยาดกาปัญญาก็สุดเลยดีกูสั่งเจ้าสุดละจะมารู้ยังก็จะมารู้อพอลีต่อเสร็จดีอพอลีกูสั่งเจ้าก็ไม่มาอีกแล้วไม่มาเกี่ยวกับเรื่องมาเว้นบาดเจ็บดีสุดไม่มาพิจารณาเสียตัวไม่สุดหรอกเห็นเชื่อเสียวยามีสิ่งอพอลีก็ไปไปเลยสิดีเห็นเชื่อยาดุเลย สาขาสนุนแค่นี่ยาดกาปาดดีไม่มาเรียนสกับเจ้าดีจ้างดูดีใช่หนีได้ดีไม่มาเรียนแต่ชาจารอเลยปาดีสุยตาจังเวอเพโกอพอลีกูสั่งจอนี่นายจิมพีดีโลอเมย์ปองคายอเมย์ปองดูภาษาเกาหลีก็แต่ขาดยังจะมาอัดเจ้าวิทูเทกาสักกังดีมาใส่ยาเอพีเทตงพิเคยาดีมาทู อเมทรียาทาเลชิโลเย่ไปไหลเด้อทุกอย่างเลยมาแน่แม่แม่ละทูบีชามันได้บ้างเสียตัวเย็นแล้วมาไม่รอมีเสียไปอลูซายพี่เต็งน้องมวยพี่เต็งไปแต่ยาดูเนี่ยแต่ยาตายาลงมวยอเปียยาอเมียยาสัมเมจาราไปจียาเนี่ยอุทยามวยรอจีอูไปคุกเข่นแม่เร่ต้องลงเลี้ยงแม่จารา เนี่ยนังก็ใครจะเจ้เนี่ยสิจะเจ้ทุกอภิรูก้ามีแต่มาขอยาบูปฏิเตริกิก้าจูมยาขอเรนแม่เร่แม่จะขอมาที่ต้องนั่นต้องขอจาระเขียนตัวนั่นตัวบ้าเอาแม่เอ๋แต่เขามารู้นั่นไม่รู้มาที่นั่นสันทาเชื่อเอ็ดรู้นั่นแม่แม่เร่จังเลยนี่ยี่เร่สาเร่แท้ยี่สันเอ๋ อเมซีก็สาวกูเพย์จะมาเปียวมียาดีและยีและตา
တပ်ပုံတန်ညုံမမှန်တော့လေအမေအတွေ့အမေစိတ်ကူးကိုကျမတဘောကြမိသည်နာမည်မှဲ့ချပုံလေးကိုအမေဘယ်လိုများစိတ်ကူးရသွားပါလဲအမေပြောတော့လဲပြောကြင်စရာသူ့ခင်နှစ်သူ့အခါနာမည်မှဲ့ချပုံတွေကလည်းလူအစဉ်အတန်းလူဘဝပုံရိပ်တွေကိုထိမ့်ဟက်နေကြတာပဲမဟုတ်လားပြီးတော့နာမည်ကစီးတာခိုက်တာမျိုးကလည်းရှိသေးတဲ့မိတက်ခေါ်တော့ကျုံခင်တို့မေတို့ကထီနန်းဆန်တဲ့အညာကြည့်လက်အယူဆွဲကလေးဆိုပေမဲ့စဉ်းစားစရာအမေစာရပြီးကလေးကကျမကောင်းထက်အသွေးတွေဝင်ရပြီဝိထုကလေးတပုတ်ကိုစိတ်ကူးဖြစ်ဖန်တီးကြည့်နေမိသည်ရက်တစ်ပတ်လောက်ကြာတော့ကျမတို့မိသားစုအမေအိမ်ကိုအလဲရောက်ကြသည်ထုံးစံအတိုင်းအမေကပြောနေရှာသည်စကားစမြည်ပြောကြရင်ဖြင့်ကျမစာရေးသည့်အကြောင်းရောက်သွားပါသည်အမေရေးပေးလိုက်တဲ့စာကလေးဝိထုရေးဖြစ်ရဲ့လားမရေးရသေးဘူးအမေရဲ့ဘယ်လိုတည်ရမလဲစဉ်းစားနေတော့ညီတို့စာရေးစရာများတည်ရတာနဲ့တင်ရဖင်ရတာနဲ့ပြီးနေတာပဲဝိထုတပုတ်ရေးရပါမယ်အကြောင်းချိန်ဆနေရတာနဲ့လမ်းတင်ပြောက်ခွေရောတကယ်တည်းမှတို့ရွာကကိုမြကြီးပဲဆိုင်တယ်လို့ပဲကိုမြကြီးပဲဆိုင်သည့်အကြောင်းကိုတော့ကျမမကြားဘူးသေးပါကိုမြကြီးပဲဆိုင်တာကဘယ်လိုတော့အမေရဲ့ပြောပြပါအောင်ဆိုတော့အမေကပြုံပြုံကြီးနဲ့သူ့ပုံခိုင်းကိုပြောပါလေတော့သည်ဒီလိုမှတ်မိရရစကားတွေပြောနေရလို့ပဲအမေအသက်ရှင်နေခြင်းဖြစ်မည်ထင်ပါ၏တို့ရွာကကိုမြကြီးဆိုတာရှေးခွနတန်းအောင်၏မြင်းချံမျိုးတက်ပြီးကျောင်းနေနိုင်တာတူတယောက်ရှိတာကိုမြကြီးကမြို့မှာခုနှစ်တန်းအောင်တော့ရွာကမသိန်းတင်နဲ့အိမ်တောင်ကြပြီးကျောင်းဆက်မတက်တော့ဘူးရွာပြန်ပြီးတောင်သူလုတ်တယ်သူတကာတွေကမိယိုးဗလာတောင်သူလုတ်ကင်စားကြတာဆိုတော့ရှင်းတယ်နှစ်စင်ပဲကြီးဆိုင်နေကြအခင်ပဲကြီးဆိုင်လိုက်တာပဲမြေပဲချတဲ့အခင်မြေပဲချလိုက်တာပေါ့ကိုမြကြီးကတော့အဲ့လိုမဟုတ်ဘူးသူကမြို့တက်ပညာတင်လာတဲ့သူဆိုတော့တိတ်ပန်လိုလိုဝိဆာလိုလိုကိုအေးဒီတော့သူကဘယ်အကွက်တော့ဖြစ်ဘာဆိုင်ရင်ကောင်းမလဲဘယ်အခင်းတော့ဖြစ်ဘာဆိုင်ရင်ဖြစ်မလဲတနေ့တနေ့မေးစေးလက်နဲ့ပုတ်ရင်အခင်းထိတ်ကနေဒါပဲစဉ်းစားနေတာစိုက်တော့လဲသူတကားလိုပဲဖြင့်ပဲနှမ်းဖြင့်နှမ်းစိုက်တာလည်းမဟုတ်ဘူးတအေးကအကွက်တကွက်ကိုလေးပိုင်းပိုင်းမီမြေဘဲကတစိတ်ပဲနီကတစိတ်နှမ်းကတစိတ်ဝါကတစိတ်အဲ့ဒါလိုစိုက်ကြည့်တာပေါ့တီးနှံပေါ်ချင်းကြသူများကတင်းလုံးတောင်းလုံးရှင်ရောင်းနိုင်ပေမဲ့သူ့မှာဘဲဟာကဟာမှဟုတ်တိပတ်တိမရတော့ဟိုဟာနဲနဲဒီဟာနဲနဲပေါ့အေးခေပညာတတ်ဆိုတော့ဟုတ်နိုးနိုးနဲ့ရွာကမေးကြတယ်ကိုမြကြီးခမားအကွက်ဘာဆိုင်ရင်ပို့ဖြစ်မလဲပေါ့အေးကိုမြကြီးကခေါင်းကုတ်တဲ့ပြီးဘယ်ဟာပိုဖြစ်တယ်မသိလိုက်ပါဘူးဗျာဒီတနှစ်တော့ချိန်ကြည့်ရတာနဲ့ပြီးတာပါပဲတဲ့ညီမလည်းအခုဒီချိန်တုန်းလားအမေစကားဆုံးတော့ကျမတို့မှရီးလိုက်ရပုံများအမေမို့ပုံခိုင်းတက်ပလီအောင်မေးရပါသည်အမေစီကအပြန်မာတော့ကျမဝိထုကလေးတပုတ်ရေးဖို့စိတ်ကူးကလေးဝင်လာခဲ့ပြီဒီလိုအမေပုံတို့ပက်စာတွေပုံခိုင်းတွေအကြောင်းပြောရင်စုံနိုင်မည်မထင်ပါအမေမာကအကြောင်းစုံတိုင်းပြောစရာတွေတဘုံကြီးကြံနိုင်ပါသေးသည်ပြောလဲပြောနေဆဲဖြစ်ပါ၏ကျမတို့ငငယ်ကတော့အမေဒီလိုပြောတတ်တာကိုသိကြည့်အလေးအနက်မရှိခဲ့အခုတော့လေအမေစကားတွေကဘဝထဲကရင်းနှီးထားရသည့်အတွေ့အကြုံတစ်မျိုးပါလားလို့ကျမခံစားတတ်ပါပြီတကယ်တော့အမေကလူနှစ်စရိုက်ကိုကပ်ပြောနေခြင်းမဟုတ်လားအမေဝမ်းထဲမှာစိတ်နှလုံးထဲမှာလူတွေအကြောင်းဘလောက်တောင်တုံ့မီထားတာပါလဲစရိုက်တွေဘလောက်တောင်သိနေတာပါလဲဝိထုဆိုတာကလည်းဒါပဲမဟုတ်လားလူနှစ်စရိုက်ကိုဘဝနဲ့အနီးဆုံးဖြစ်အောင်ဖော်ကျူးခြင်းပဲမဟုတ်လားအခုတော့အမေလှမ်းဖို့တတ်တော်စာတို့ကလေးတွေကိုကျမတိမ့်တတ်နေပြီအမေပုံသူပတ်စာကလေးတွေကိုခံယူတတ်နေပြီ။ဤဒီပင်အမေဘဝအแทကလာတော့ဝိထုတွေမဟုတ်လား။အဝေးမှာဆိုတော့
အမေပုံတို့ပတ်စာတွေကိုလွှမ်းနေမိပြီ။အမေစီမရလာခဲ့သောစိတ်ကူးကလေးကိုကျမဝိထုရေးတော့ပုံတို့ပတ်စာလို့ခေါ်ဆင်တက်လိုက်ပါသည်။အမေကိုယ်တိုင်ဒီပင်ကျမအတွက်ဝိထုဖြစ်နေတာကြပြီ။နောက်ဆက်ပြီးခဲ့ကြတဲ့စတိုရီဖော်ယူပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။